မြင်ခွင့်တဲ့စီစဉ်ကိုစောင့်မကြည့်ရှုနေကြတဲ့ပရိသတ်များအလုံးဝဲမင်္ဂလာပါခင်ဗျာ။ကျွန်တော်ရန်ကုန်မြင်ခွင့်တဲ့စီစဉ်ကဆိုရင်တော့ပရိသတ်များအတွက်စိတ်ဝင်စားဖို့ရကောင်းတဲ့ပွဲခန္ဓာမြင်ခွင့်တွေကိုရန်ကုန်ထုံးတင်ဆက်ပေးလေရှိတဲ့အစီအစဉ်ကောင်းတစ်ရပ်ပဲဖြစ်ပါတယ်။ဒီကနေ့မှာဆိုရင်လည်းရန်ကုန်မြို့ရဲ့အမွေအနှစ်နဲ့ရှင်သန်နေတဲ့ယဉ်ကျေးမှုတွေကိုပြည်သူ့အမှုပညာပေးရှာဖွေဖော်ထုတ်သွားမယ်။ဒုရန်ကုန်ဒုရရလို့အမည်ပေးထားတဲ့အမှုပညာပွဲတော်စာနယ်ဆိုင်မိတ်ဆက်ပွဲခန္ဓာမြင်ခွင့်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အမှတ်တရများအရာဝတ္ထုများနေရာများအစရှိတဲ့အကြောင်းအရာများနဲ့အတူ February 25ရက်နေ့ရက်ပြီးတော့ March 12ရက်နေ့ထိကျင်းပပြုလုပ်သွားမယ်။ဒုရန်ကုန်ဒုရရနဲ့ပတ်သက်တဲ့ပွဲခန္ဓာမြင်ခွင့်တွေကိုပရိသတ်များစုံလင်သိရှိနိုင်စေဖို့တဲ့ရန်ကုန်မြို့ရဲ့အစည်းအဝေးကနေပြီးတော့တင်ဆက်ပေးလိုက်ပါရခင်ဗျာ။ပရိသတ်များအတွက်ဒီနေ့မှာဆိုရင်တော့ရန်ကုန်မြို့ရဲ့အမွေအနှစ်နဲ့ရှင်သန်နေတဲ့ရင်ကျင်းမှုတို့အားပြည်သူတွေရဲ့အမှုပညာဖြင့်ရှာဖွေသွားမယ်။ဒုရန်ကုန်ဒုဝေယာပွဲတော်ရဲ့စာနေစင်းမိတ်ဆက်ပွဲခန္ဓာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခမ်းအနားကိုတော့ဒုရန်ကုန်ဒုဝေယာမှာတာဝန်ရှိသူများ၊သတင်းမီဒီယာအသီးသီးမှာတာဝန်ရှိသူများတက်ရောက်ခဲ့ကြပါတယ်။ဒုရန်ကုန်ဒုဝေယာပွဲတော်အကြောင်းအရာနဲ့ပတ်သက်ပြီးအခုလိုပဲတာဝန်ရှိသူတူကိုလည်းတွေ့ဆုံမေးမြန်းဖြစ်ခဲ့ပါတယ်။ Well, I think this is all very new.You know, as I was saying earlier, 7 years ago, this kind of festival would not be possible. So I think people are interested in the arts. They're not used to going to galleries. One of the purposes of the festival is to get them more excited about art. And I think we showed last time that's possible and we can get people excited about art. Well, one of the wonderful things last time we did this festival 2 years ago was going to some of the places where we have sculpture or paintings.And there you can just see people's reaction. You can see how excited and interested people are in this art when they get to see it on the street or in the public parks. And so seeing their reactions makes me feel great. And today we saw the photograph of the installation on the bridge near Sulu Pagoda. 20,000 people have liked that on Facebook, so that's really exciting. Well, the main purpose of this festival is to bring art out of the galleries and put it into public spaces where people will be able to see it as they're going about their daily lives. I've been here for 3.5 years now, and one of the things I've noticed is that there's a fantastic, vibrant art scene in this country, but most of the people in this city never see it. And the purpose of the festival is to bring the art out of the galleries and allow people to see it in the parks and in the streets. And it's the second time we've done it, so we know it works, and we know a lot of people will be interested.အမှတ်တရများအရာဝတ္ထုများနေရာများအစရှိတဲ့အကြောင်းအရာများကိုဖေဖော်ဝါရီလ25ရက်နေ့မှမတ်လ12ရက်နေ့ထိကျင်းပသွားမှာဖြစ်ပြီးဒုတိယအကြိမ်မြောက်ကျင်းပတဲ့အခမ်းအနားတစ်ခုလည်းဖြစ်ပါတယ်။အခမ်းအနားစတင်ချိန်မှာတော့ပြည်ထောင်စုကြီးကလည်းပွဲအကြောင်းအရာနဲ့ပတ်သက်ပြီးရှင်းလင်းပြောကြားပေးခဲ့ပါတယ်။အဲဒီနောက်မှာတော့ Digital Partner မှာကိုမျိုးဆက်အောင်မှလည်းပါဝင်ဖြစ်ခဲ့တဲ့အကြောင်းအရာများကိုရှင်းလင်းပြောကြားပေးခဲ့ပါတယ်။ဒုရန်ကုန်ဒုရန်ရပွဲတော်နဲ့ပတ်သက်ပြီးတာဝန်ရှိသူဒုရဲ့စကားသံကိုလည်းအခုလိုပဲကြားသိခဲ့ရပါတယ်။အခုဒီနှစ်မှာဒီအမှုပညာရှင်ကောင်းမြတ်ထေးဦးဆောင်တဲ့ဒီကွန်းကလူပေါ့ဘဘူးနဲ့ installation အခြေပြုတဲ့လက်ရာတွေကပန်းကြံနေနဲ့ဂုံးကြော်သရားတွေအဲ့ဒီတွေမှာပါဝင်မယ်။နောက်တစ်ခါကွန်းကလူအမေရိကကဒီနက်တလီဂျွန်ဆန်ကနေပြီးတော့ဒီ Swedish Foundation တခုကနေပြီးတော့လုပ်တဲ့ဒီဘိတုကာ project တခုပမာပြာကလေးတွေဒီဇိုင်းဆွဲတဲ့ဒီဘိတုကာဒီဇိုင်းကိုဒီတိဆောက်ထားတဲ့လက်ရာသခင်မြပန်းညာနဲ့မှာပါဝင်နေနောက်တစ်ခါခစ်ပြိုင်ကဗျာဆရာပေါင်း80ပါတဲ့ဒီကဗျာရွတ်ဆိုခြင်းနဲ့ကဗျာတွေကိုချိတ်ဆွဲပြတာခြင်း project ကိုကဗျာဆရာမှာလည်းဖြစ်တဲ့ခစ်တဲ့အမှုပညာရှင်လည်းဖြစ်တဲ့ဒေါ်ဖြူမွန်ကနေပြီးတော့ဥဆောင်တယ်အထူးသဖြင့်တော့ဒီပုံကို3ယောက်ကဒီနှစ်အတွက်ဥတို့ရွေးချယ်ထားတဲ့ဒီအမှုဟောပေါ့ပွဲစီစဉ်သူ3ယောက်ပေါ့နော်သူတို့3ယောက်ရဲ့အဓိကစီမံခန့်ခွဲမှုပေါ်မှာအခြေတည်တယ်ဒီနှစ်ထဲမှာဒီနှစ်စဉ်မှာဥတို့ဒီမိုင်းရန်ကုန်မိုင်းဟုံးပေါ့အမှုပညာပွဲတော်မှာအကြောင်းအရာရွေးထားတယ်ဒီနှစ်မှာကျတော့ objectနောက် memory နောက်က space เนาะဆိုတော့အရာဝတ္ထုတွေနောက်အမှတ်ရချက်တွေနေရာတွေပေါ့เนาะအဲ့ဒါတွေနဲ့ပတ်သက်ပြီးတော့အမှုပညာရှင်တွေကိုဦးတို့ကဒီဖန်တီးဖို့ဒါကန့်လန့်တယ်နောက်သူတို့ကဒီအကြောင်းအရာတွေကိုဖန်တီးတယ်ပေါ့ဆိုတော့
အဲ့ဒါကအဓိက၃ယောက်ဒါပေမဲ့ခုနကပြောတဲ့ဒီခုနက net ဆိုတဲ့ဒီဟိုဒီ design company ရဲ့ဒီဟိုခုနကလိုမြေပုံဖန်တီးမှုနောက်တစ်ခါခုနကလို digital design တွေဖန်တီးမှုဒါတွေပါမယ်နောက်တစ်ခါခုနကပြောတဲ့ Lakasa ဆိုတဲ့ဒီအိမ်တွေကိုအနုပညာအခန်းတွေအဖြစ်ပြောင်းလဲတဲ့ project တွေပါမယ်နောက်တစ်ခါဒီကရိုသင်းမောဒလောက်ကိုကူးတဲ့ကရိုသင်းမောပေါ်မှာကြပြာဆရာတွေကနေကြပြာရွတ်တဲ့ project တွေပါမယ်အဲ့လိုမျိုးနောက်တစ်ခါအနုပညာယဉ်ကျေးမှုတက္ကသိုလ်ကကျောင်းသားတွေရဲ့ဒီ poster ပြိုင်ပွဲပေါ့နော်ဆိုတော့ယဉ်ကျေးမှုတက္ကသိုလ်မှာရှိတဲ့ကျောင်းသားတွေကဖွင့်ပွဲနေကြလို့ရှိရင်ဒီပန်းညံထဲမှာလာပြီးတော့လက်တွေ့ဆွဲတာတွေရှိမယ်အဲ့လိုမျိုးသူတို့ထိုင်ပြီးတော့ဆွဲတာတွေနောက်တစ်ခါဥစားပေါ့ဓာတ်ပုံပြိုင်ပွဲဓာတ်ပုံပြိုင်ပွဲမှာဆိုရင်အဲ့ဟို street photo တွေဒီနှစ်ဆိုရင်ပြိုင်ပွဲဝင်400တက်တယ်အဲ့ဒီ400ရဲ့လက်ရာတွေတဲ့ဟာစုရတဲ့ဟာတွေလက်ရာ100ကျော်ကိုရွေးချယ်ထားတယ်အဲ့ဒီကနေစုရတဲ့လက်ရာတွေနဲ့ဒီစကားရင်လက်ရာတွေကိုဒီဗိုလ်ချုပ်ဈေးတွေကိုကူးတဲ့ဒီဗိုလ်ချုပ်အောင်ဆန်းလမ်းမရဲ့အပေါ်မှာဟိုတံတားအစ်စ်ကြီးရှိတယ်အဲ့တံတားအစ်စ်ကြီးတဲ့မှာခြေဆွဲပြတာမယ်ဆိုတော့ project တွေကတော့အများကြီးပါဆလဘီ building block program ကြောင့်အများနဲ့ပတ်သက်ပြီး netly မှလည်းရှင်းလင်းပြောကြားပေးခဲ့ပါတယ်တို့ရင်ကုန်တို့ရင်အပွဲတော်မှာပါဝင်ကြမယ်မဖြူမောကိုအောင်မြတ်သေးတို့ကလည်းပါဝင်ဆောင်ရွက်တော်မယ်ခန့်ကဏ္ဍများကိုရှင်းလင်းပြောကြားပေးခဲ့ပါတယ်တို့ရင်ကုန်တို့ရင်အပွဲတော်မှာပါဝင်တော်မယ်အမှုပညာရှင်တို့ရဲ့စကားသံကိုလည်းအခုလိုပဲကြားသိခဲ့ရပါတယ်ကျွန်တော်ဒီတို့ရင်ကုန်တို့အင်ရရဲ့ပထမအကြိမ်မှာကျွန်တော်ကဒီ installation တစ်ခုပါဝင်ပြီးတော့လုပ်ဖြစ်တယ်ဖန်တီးဖြစ်တယ်ဆိုတော့အခုဒီတစ်ခေါက်မှာတော့ဒီ public art ကိုဟိုဒီလူတွေထဲမှာအမှုပညာတစ်ခုဖန်တီးဖို့ဆိုပြီးတော့သူကဖိတ်ကြားတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကကျူတိုရီယယ် team တစ်ခုတိစောက်တယ်နောက်ပြီးတော့ဒီ volunteer တွေကျွန်တော်အမှုပညာမိတ်ဆွေတွေနဲ့ပူးပေါင်းပြီးတော့ကျွန်တော်ကဒီအမှုပညာ10မျိုးကိုဒီမှာကျွန်တော်ဖန်တီးပြမှာဖြစ်ပါတယ်အခုဒီတို့ရန်ကုန်တို့ရင်ကအမှုပညာပွဲမှာအခုကျွန်တော်ဖန်တီးထားတဲ့ဒီ public art တွေကိုလာရောက်ပြီးတော့ဟိုကြီးစုခံစားနေကြပါတယ်နောက်ပြီးတော့ကြီးစုခံစားရုံနဲ့မဟုတ်ဘဲနဲ့လည်းကိုယ်တိုင်လည်းပါဝင်ပြီးတော့တစုံတစ်ခုဟိုထိတွေ့လို့ရမယ်နောက်ကျွန်တော်တို့ဟိုအမှုပညာလက်ရာဆိုပြီးတော့ဟိုကြည်ုံကြည်သွားတာမျိုးမဟုတ်ဘဲနဲ့ဒီလက်ရာကနေပြီးတော့ဟိုကိုရန်ကုန်မြို့မှာလိုအပ်နေတဲ့အချက်လက်တွေပေါ့နော်အခုဆိုဒီ public art project ကိုဟိုဖန်တီးတဲ့နေရာမှာဒီရန်ကုန်တိုင်းဝိုင်းမှာရန်ကုန်မြို့မှာဘာလိုအပ်နေသလဲဆိုတာကိုအရင်စဉ်းစားပါတယ်ဒါကြောင့်ဟုတ်ကနပြောတဲ့ဒီအမိုက်လဲတွန်းတဲ့ဘဘူးရုပ်ဆိုလို့ရှင်အခုအနေနဲ့ရန်ကုန်မြို့ဟာတန်ရှင်းဖို့လိုတယ်ဆိုတော့ဒီဘဘူးရုပ်ကိုမြင်လိုက်တာနဲ့တခါတဲ့အမိုက်ဆိုတဲ့ issue ကိုတခါတဲ့သတိရသွားစေမယ်ပေါ့နော်အဲ့တော့ပြီးတော့ဒီအမိုက်တွေကလည်းပဲဒီပြည်လူထုတွေကနေပြီးတော့သူတို့ဟိုပူပေါင်းပါဝင်ထားတဲ့အမိုက်မျိုးတွေဖြစ်နေမယ်နောက်ပြီးတော့ဒီကိုတို့ဒီနိုင်ငံရဲ့ဒီစနစ်တွေထဲမှာဆိုလို့ရှင်လဲကလိုစီပင်တို့ဘာလို့ဆိုလို့ရှင်လဲအမိုက်ကိုဒီစူးစမ်းပြီးတော့သူတို့တန်ရှင်းအောင်စူးစမ်းနေကြတယ်အဲ့ဒီထဲမှာဒီ recycle တို့ဘာလို့သုံးနိုင်ဖို့လောက်ထိသူတို့အနေနဲ့ထိုးတက်ဖို့အများကြီးလိုသေးတယ်နောက်ပြီးတော့လူတဦးတယောက်ချင်းစီမှာလဲပဲတကယ်အဲ့လိုမျိုးအမိုက် issue ကိုတကယ်ကိုဟိုထိထိရောက်ရောက်ပေါ့နော်ဒီဖြစ်တဲ့ delay တွေလိုအပ်လာတယ်နောက်ပြီးတော့အမိုက်ပုံးတွေရှိဖို့အများကြီးလိုအပ်နေသေးတယ်ဆိုတော့နောက်ပြီးတော့ဒီအမိုက်လဲတွန်းတဲ့လူတွေကသူတို့ဒါနိုင်ကြတဲ့အလုပ်မဟုတ်ဘူးသူတို့မှလည်းဒါအလုပ်ဟူသမျှကုန်ရှိတယ်ဆိုသလိုမျိုးပဲသူတို့လည်းဒါအရေးပါတဲ့နေရာတစ်ခုကနေဒါဒီမြို့တော်တန်ရှင်းမှုကိုသူတို့ဖန်တီးပေးနေတယ်ဆိုတာမျိုးကိုကဂုဏ်ပြုခြင်းနဲ့သဘောပါအဲ့တော့အဲ့လိုအမိုက်လဲတော်နဲ့ဘဘူးရုပ်တွေပါကြီးကိုပါဝင်ဖြစ်မယ်နောက်ပြီးတော့ဒီ group ကနေစုပေါင်းပြီးဖန်တီးတဲ့လက်ရမျိုးတွေလည်းကိုအနေနဲ့ထည့်ပြစ်မယ်အဲ့တော့ပြည်သက်တွေအနေနဲ့ဒီနုပညာလက်ရကိုရခင်ထိတွေ့မှုကြီးစုမှုပုံတရားနဲ့မတူတဲ့ public art တွေကိုလာရောက်ပြီးတော့ကြီးစုခန်းစားစေကြပါတယ်အဲ့တော့လာရောက်ပြီးပါလို့ဖိတ်ခေါ်ကြပါကျေးဇူးတင်ပါတယ်ပြည်သူများခင်ဗျာရန်ကုန်မြို့တော်ကြီးရဲ့အမွေအနှစ်နဲ့အမှုပညာတွေကိုဖော်ထုတ်သွားမယ်ဒုရင်ကုန်ဒုရင်ရပွဲတော်နဲ့ပတ်သက်တဲ့စာနေစင်းမိတ်ဆက်ပွဲခန်းတာကိုတင်ဆက်ပေးခဲ့တာလည်းဖြစ်ပါတယ်
နောက်လာမယ့်ရန်ကုန်မြို့ရဲ့စီစဉ်ကားလေးလေးပြည်သူများအတွက်စိတ်ဝင်စားဖို့ရကောင်းတဲ့ပွဲခန္ဓာတွေကိုတင်ဆက်ပေးတော့မှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးကြပါဦးခင်ဗျာကြည့်ရှုအားပေးကြတဲ့ပြည်သူများကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်